ဒေါက်တာပထရာကိုဘယ်လိုမျိုးနာမည်စပေးဖြစ်တယ်ဆိုတော့ကျွန်တော်ကနံပါတ်1အပညာကိုစိတ်ဝင်စားတယ်ပေါ့နော်အဲ့တော့ဒီလေးအပညာဘက်ကိုပြန်စိတ်ဝင်စားတယ်music လည်းစိတ်ဝင်စားတယ်လို့မျိုးတခြားတကြီးလေးအပညာတွေလည်းစိတ်ဝင်စားတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီမှာကျောင်းတွေမှာဒီအပညာကျောင်းတွေရှိတယ်အဲ့ပန်ထရာကျောင်းပေါ့နော်လို့ခေါ်တာပေါ့ကျွန်တော်တို့ဒီစေရန်ဒီကစားလို့တော့အဲ့ပန်ထရာကျောင်းတွေတည်းခေတ်စားနေပေါ့နော်အဲ့တော့ကျွန်တော်ကအဲ့ဒီအနေနဲ့နာမည်ပန်ထရာဆိုတဲ့နာမည်ကိုကျွန်တော်ကအစွဲပြုပြီးတော့ကျွန်တော်ရဲ့စီကံကိုနာမည်ပေးခဲ့တာပါကျွန်တော်တို့နှစ်ယောက်နာမည်ပြီးပုံမှာဒီကနေ့ကျတော့မတူသေးဘူးပေါ့နော်နာမည်ကတူတာသူကလူပြပြခဲ့အမကကျတော့တကယ်နာမည်ပေးတာရွာဒီမှာဆရာအရင်တော်တယ်ဆရာစပြီးတော့မှဒီဟာကိုဒေါက်တာပန်ထရာပေါ့နော်ဒေါက်တာပန်ထရာဆိုပြီးစပြီးမယ်လို့ပြောတော့သူကလည်းသူ့ကိုသွေးနေသူအမကကျတော့ဘယ်လိုမျိုးသွေးရလဲဆိုတဲ့အခါကျတော့ပန်ထရာဆိုအမတို့ဒီဘယင်မလीပန်ထရာဘယင်မဆိုတာရှိတယ်အရန်ချောအရန်လှပြောအရန်တော်တယ်ဆိုတဲ့ဒီမျိုးသမီးပေါ့နော်အမအဲ့ဒါကိုတွေးလိုက်ပြီးတော့အဲ့ဒါဆိုရင်ပေါ့နော်ဒီအရန်လာတဲ့အမျိုးသမီးဆိုတဲ့အဓိပ္ပာယ်နဲ့ဒေါက်တာပန်ထရာကို तू ကပေးတာပဲတော့အမထင်ပြီးတော့မှရတယ်ပေးမယ်ဆိုပြီးမှပေးလိုက်တာနာမည်ပေးပြီးတော့မှတော်တော်ကြာတဲ့ခါကျတော့မှနော်ပြန်ပြီးပြောပြကြတော့မှ तू ကလည်းသူ့အာယုံနဲ့ तू အမကလည်းအမအာယုံနဲ့အမဒီနာမည်ဖြစ်လာတာပေါ့